Geshami, Dhammam Saranam Geshami, Sangham Saranam Geshami. အဲ့ဒီစာပိုက်သုံးပိုက်ဆိုနေတဲ့အချိန်မှာအတန်တန်မှာဘုရားယရနာကိုကြီးညိုတဲ့စိတ်တရားယရနာကိုသံဃာယရနာကိုသူ့အပိုင်းနဲ့သူကြီးညိုတဲ့တရားပြီးတော့ဘုရားတရားသံဃာသည်ယရနာသုံးပါးရဲ့ငါတို့ရဲ့အာထာကိုးကွယ်ရပဲလို့သိတဲ့ပညာဒီတရားပညာနှစ်ပါးကောင်းဆောင်တော့မာကုသိုလ်စိတ်တည်းဘုရားကရဏဂေသာမိဆိုရင်ပဲရှစ်လုံးရှိတလုံးမှာမာကုသိုလ်စိတ်တွေ49ချိန်ဖြစ်အဲ့ဒီမာကုသိုလ်စိတ်စီတသိက်အစုဘုရားကရဏဂုံလို့ခေါ်တယ်ထိုအတူဓမ္မကရဏဂေသာမိရွတ်တဲ့အခိုက်မိမိတို့တဏ္ဍာမှာဖြစ်တဲ့မာကုသိုလ်စိတ်ပေါင်းများစွာကိုဓမ္မကရဏဂုံသံဃာကရဏံခိစ္ဆာမိရွတ်တဲ့အခါဖြစ်တဲ့မာကုသိုလ်စိတ်ပေါင်းများစွာပါဠိလိုသံဃာကရဏကမနမြန်မာလိုသံဃာကရဏဂုံသံဃာတော်အကုဝေယဟူ၍ရှိကတိမှတ်ကြောင်းဖြစ်သောမာကုသိုလ်စိတ်စေတသိက်လို့အဓိပ္ပာယ်ရှိဥပမာအလင်္ကာနဲ့တင်စားပြောရလို့ရှိရင်အဲ့ဒီစာသုံးပိုက်ရွတ်လိုက်တဲ့နဲ့တပြိုင်နက်အမျိုးသားအမျိုးသမီးတို့ရဲ့ခေါင်းပေါ်မှာဘုရားကရဏဂုံဆိုတဲ့ပန်းပေါ်ဓမ္မကရဏဂုံဆိုတဲ့မဟာကုသိုလ်ပန်းပေါ်သံဃာကရဏဂုံဆိုတဲ့မဟာကုသိုလ်ပန်းပေါ်ပန်းသုံးဖြင့်ဆင်းလျက်ပွင့်လျက်တင့်တယ်တဲ့ကရဏဂုံပန်းကကြီးတစ်ခိုင်ကိုမိမိတို့ပန်းမိဆင်မိကြပြီ